ဓိကကပေါ့နော်အစ်တစ်တင်နေနဲ့ကြာ character အရင်ရွေးခွင့်မရှိဘူးအဲဒါပေမဲ့တခုကောင်းတာကကြာတော့character ရလာတဲ့ character တွေပေါ့မှာဟိုကောင်းစီဆိုသည်ဝေဖန်ပေးမယ်ကိုဆုံးမပေးမယ်ပြီးတော့ဝေဖန်ပေးတဲ့ဟိုကိုရဲ့အပေါ်ကပေါ့နော် production ရ producer တွေရှိတယ်ကိုထုပိုက်လို့ရှိတယ်သူတို့ကနေပဲ set တွေရွေးပေးရပေါ့နော်ဒါဆိုရိုက်တင်နေဒါဆိုမရိုက်တင်ဘူးအဲ့လိုမျိုးတွေတင်ကြပေးရတော့ကြောင့်မလို့ညီမတို့မှာကြာ character ရွေးခွင့်လေတော့ရှိနေတယ်ပေါ့နော်အဲ့တော့ပြီးတော့အဓိကသူဆောင်ဖြစ်နေတဲ့အတွက်ကြောင့်မကာရက်တာအများကြီးလုပ်ချင်တယ်အများကြီးကို try ကြည့်ချင်တယ်ကိုနဲ့ပြီးတော့ကာရက်တာတစ်ခုကိုစိတ်အစ်တစ်ခုမွေးပြီးတော့အဲ့လိုမျိုးနေနေရမျိုးလဲသဘောကျတယ်အဲ့တော့ကြောင့်မကာရက်တာအများကြီးကိုလုပ်သွားကြည့်ချင်ပါတယ်ဟုတ်အခုလောလောဆယ်အထိရပါတော့ဒီ series နောက်လာမှလွယ်မယ် series မှာဆိုလို့ရှိရင်တော့ပုံမှန်မြင်နေကြမြန်လို့ရတော့မဟုတ်ဘူးပေါ့နော် AM series ဖြစ်ပြီးအလုပ်ကိုတော့တတီညင်ညင်ပေါ့နော်အရင်အတီကြည့်သူပေါ့နော်အဲ့လိုကာရက်တာမျိုးနဲ့မြန်မှာပုံမှန်ဆိုလို့ရကေတီကာရက်တာလို့ညရောမြန်လို့ကာရက်တာမျိုးဆိုအရင်တွက်တယ်တွက်ပြီးဖန်ဖြစ်တဲ့လူငယ်ဆန်တဲ့ကာရက်တာပေါ့နော်အခု series တကူမှာကြတော့လုံးဝတတီညင်ညင်ပေါ့နော်အမကြီးပုံစံမျိုးကမုခင်းဆောင်ပါမဆိုတော့ရောတတီညင်ညင်ပုံစံလေးနဲ့တွေ့ရမှာပါဟုတ်ကဲ့ပါအဲ့တော့ပြောပြပါဦးအခုမုခင်းဆောင်ဟုတ်တယ်အဲ့ဒါပေါ့နော် fans တွေအရင်ကနောက်ကြတာပေါ့နော်ဆံဝမလေးဆိုပြီးအစားကြောင်ညာလိုက်တဲ့အချိန်မှာအော်ဆံဝဆိုတော့လာပြချင်တော့လဲတဲ့မူခင်းဆံဝမဖြစ်နေတော့အခါအဲ့တော့အလောင်းပဲခွဲဆံဝဖြစ်နေပါတယ် ACVs မှာကြတော့လာပြီးတော့ကုလို့မရတော့ဘူးပေါ့နော်တချို့ကကြာ crime လုပ်မယ်တဲ့ crime လုပ်ပြီးတော့လာပတ်သက်မယ်တဲ့အဲ့လိုမျိုးနောက်ကြရှိပါတယ်ဟုတ်ပြင်းရိုင်းနဲ့ပတ်သက်ပြီးတော့အဆုံးခံတိုင်ပါပြီပေါ့နော်။ကြောင်းလဲစက်တက်ချင်တယ်မဖြစ်ဘူး။ဘွဲ့ရပြီးကြတဲ့ကအာ2019မှာ BEPP နဲ့ဘွဲ့ရခဲ့ရပေါ့နော်။ကြောင်းပြီးကြတဲ့ကနေပြငါပြင်းရိုင်းဘာမှမလုပ်တော့ဘူးပြောစာမကြက်နိုင်တော့ဘူးဆိုပြီးလုံးဝတန်နေနိုင်ချလိုက်တယ်ကိုပါကပြင်းရိုင်းနဲ့ဒါဒီလောက်ကန်အကုန်ပဲ။ဒီကစာမကြက်နိုင်။ဒီကစာမကြက်အရန်ပြင်းတာလေ။10တန်းတော့ကလည်းအာကုံထူး၅ဘာလာထွက်တယ်ဆိုတာပြောရတယ်ဒါပေမဲ့အနီးကမှကက်ကျက်ပြီးအဲ့ရထဲမှာပဲကျက်ပြီးတော့အဲ့လိုအောင်လာတာပေါ့နော်အဲ့တော့တော်တော်ကန်ကောင်းခဲ့တာအဲ့တော့စာရေးဆက်တော့မကျက်ချင်တော့ဟုတ်တယ်တပွဲထုညံတယ်အဲ့အရန်ပြောဆီယမတွေရောအိမ်ရဆိုအရန်ဆီယတပွဲထုအရန်လုတ်တယ်ဆိုပြီးတော့ဟိုဆိုသူများကြီးဆိုလို့ရှိရင်တသေးချာချာနှစ်စာကြတဲ့အာဂျူမန်တက်တွေနဲ့ကြိုးစားကြတယ်ညီမချက်အဲ့လိုမဟုတ်ပွဲနီးရောစောင်းပွဲနီးတော့မှအဲ့လိုကုံယုံပြီးလုတ်တယ်ထင်မှာပါအိမ်ရဆိုပြောရခုံတော့မားနေတာမသိလုံးဝအယုံကြည်မရှိကြအောင်အိမ်ရလို့ပြောဆိုအော်မာဘာကြာမာတော့စိတ်ပူတယ်လို့ပြောတာဘာလို့လဲဆိုတော့အဲ့ရတယ်မှာပဲစာကြက်တာအမှန်တိုင်းပြောရင်အဲ့ရတယ်မှာစာကြက်တယ်တင်ချတော့တာစာအဲ့လိုလေးဖက်ဘာလို့လဲဝမ်းရမောက်ပြီးအဲ့လိုထွက်တယ်ပေါ့နော်အရင်ပြင်းတာလေစာမလုတ်ချင်ဘူးအဲ့တော့ထွက်ပါစအမေဆိုပြောရခြင်းနေရခုံတော့မားနေတာမျိုးဟုတ်ရောဟုတ်ရဲ့မယုံကြဘူးပေါ့နော်တစ်မျိုးလုံးကမယုံကြဘူးအကောင်လာကြမယ်ပဲထင်ကြအဆမ်းဝနီးခါနေအချိန်တွေကစက္ကန့်နဲ့အမြတန်ဖိုးရှိပါတယ်နော်ညီမလို့မလုပ်ပါနဲ့လို့အရင်ပင်ပန်းမှာညနေလည်းမအေးရဘူးအဲ့လိုမျိုးပေါ့နော်အဲ့တော့နောက်နေ့စာကိုဆောင်းမခန့်ရအောင်တောင်းနဲ့တောက်ဖြည့်ရတယ်ဆိုလည်းအများကြီးပဲအဲ့လိုအနီးကက်ကက်ပြီးတော့မှလုပ်တဲ့အကျင့်ကတော့မကောင်းပါဘူးလို့ဒါပေမဲ့စားတော့ပုံမမီအဲ့ tip တစ်ခုပဲပါအနီးကက်မှကြက်တဲ့စာမမ်းမိပါတယ်ဟုတ်ကဲ့ပါအခုခုနပညာရေးနဲ့ပတ်သက်လို့ပေါ့နော်စာအောင်နီးကက်မှမကြက်ပါနဲ့လို့တရားတည်တည်ကြကြလေးပေါ့နော်အဲကိုကိုဘဘာတရီမက်ချက်ထားပြီးတည်တည်ချစ်ချာလောက်ပါလောက်ဆောင်မွေးဖြစ်နေရအကောင်လုံးဟိုလူတွေအကောင်လုံးစစ်တောင်းပေးလိုက်ပါတယ်လို့ဟုတ်